လဗနိုနိုင်ငံရဲ့ဒုတိယအကြီးဆုံးမြို့တဲ့မြို့ဖြစ်တဲ့ Tripoli မြို့ဟာအကြမ်းဖက်မှုတွေဘုံခွဲတိုက်ခိုက်မှုတွေမကြာခဏရှိနေတဲ့မြို့တစ်ခုဖြစ်ပါတယ်။ဆိုရင်ကြောင်ကြောင်မှုတွေရှိနေကြတဲ့မြို့သူမြို့သားတွေကိုအာရုံလွှဲနိုင်ဖို့အတွက်မြို့ခါ Hip Hop အဖွဲ့တစ်ခုကစူးစမ်းနေပါတယ်။နေ့နေ့ချီစစ်ပေးတံခံထားရတဲ့ Tripoli မြို့ထဲကရပ်ကွက်တွေကို One Voice ဆိုတဲ့အဖွဲ့ရဲ့လူငယ်အစိုးရတွေကဆေးရောင်စုံတွေတုပ်ပြီးတော့ဒေသခံတွေရဲ့စိတ်တွေပြန်လည်တက်ကြွလာအောင်စူးစမ်းနေကြတာပါ။ John Owen က Tripoli မြို့ကနေ VOA အတွက်သတင်းပေးပို့ထားတာကိုမဆူမြတ်မုံကဆက်ပြီးပြောပြပါလိမ့်မယ်ရှင်။လဗနွန်နိုင်ငံရဲ့ဒုတိယအကြီးဆုံး Tripoli မြို့ရဲကရပ်ကွက်တွေမှာပြစ်ခတ်မှုတွေဘုံခွဲမှုတွေမကြာခဏဖြစ်နေတာဆယ်စုနှစ်နဲ့ချီရှိနေပါပြီ။ချီပေါက်ယာရီနဲ့မြို့ရဲကအစာဦးတချို့မှာတံပြန်လက်နက်သစ်တမျိုးကိုခုတော့မြင်နေရပါပြီ။မြို့ကန် One Voice ဆိုတဲ့ Hip Hop ဂီတအဖွဲ့ဝင်တွေနဲ့သူတို့ရဲ့တငယ်ချင်းတွေကဆေးရောင်စုံတွေ၊စုတ်တံတွေ၊ရောင်စုံ spray တွေနဲ့မြို့ရဲကလှေကားတက်တွေ၊နေရန်တွေကို Canvas ကြီးသဖွယ်အသုံးပြုပြီးတော့စစ်တံတွေကိုဆေးရောင်စုံတွေနဲ့ဖုံးလွှမ်းနိုင်ဖို့စူးစမ်းနေကြတာပါ။ပဋိပက္ခအကျိုးဆက်တွေရဲ့အကြောင်းဆိုတဲ့သချင်းတွေကြောင့်နာမည်ကျော်လာတဲ့ One Voice အဖွဲ့ကသူတို့တက်နိုင်တဲ့ဘက်ကတခုခုလှုပ်ဖို့ဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်။ So we thought that we need to do for them သချင်းဆိုရင် album ထုတ်ရုံနဲ့မဟုတ်ဘဲနဲ့မျိုးကန်တွေအတွက်တခုခုလှုပ်ပေးဖို့လိုတယ်လို့ကျမတို့တွေးမိပါတယ်။မျော်လင့်ချက်တွေရှိလာအောင်လို့ကျမတို့ကူညီဖို့လိုပါတယ်။သူတို့အဖွဲ့ဥဆောင်ဆေးရောင်တွေခြေတားနေတဲ့အထက်မှာ Sunni Muslim တွေနေကြတဲ့ Babel Tabani ရပ်ကွက်နဲ့ Alawi Muslim တွေနေကြတဲ့Jabal Mosan ရပ်ကွက်နှစ်ခုကိုဆက်ထားတဲ့ဒီလေကားချစ်တွေလည်းပါပါတယ်။ဒီမတူတဲ့ Muslim အုပ်စုနှစ်ခုကြားမှာလက်နက်ကင်တိုက်ခိုက်မှုတွေဖြစ်လာခဲ့တာ1980ပြည့်လွန်နှစ်တွေတည်းကဖြစ်ပါတယ်။ Hasad bin no sorry ktir hello ကျွန်တော်ကပကြီးဆွဲရကြိုက်တဲ့သူဆိုတော့အခုလိုလောက်တာတိတ်ကိုစိတ်ချမ်းသာပါပဲ။ကိုယ့်ရဲ့မျိုးမှာအာမန်တစ်တွေပြန်ဖြစ်လာစေတယ်လို့ခံစားရပါတယ်။ဆင်းရဲကြတဲ့လူမှုအတိုင်းဝိုင်းထဲမှာလူငယ်တွေကိုလက်နက်ကင်အကြမ်းဖက်တဲ့ဘက်ကိုဆွဲဆောင်မခံရအောင်လို့မျော်လင့်ချက်တွေပေးနိုင်ဖို့နဲ့ဒီမျိုးမှာအကြမ်းဖက်မှုတွေပဲဖြစ်နေတာမဟုတ်ပါဘူးဆိုတာကိုကဘာကိုပြသနိုင်ကြဖို့ရည်ရွယ်လုပ်နေကြတာဖြစ်ပါတယ် Painting the stairs was like an ice breaking between these communities လေကတိတွေမှာဆေးရောင်တွေတုတ်ကြတော့ရန်ဆောင်နေတဲ့အတိုင်းဝိုင်းနှစ်ခုကြားမှာအခေါ်ပြောတွေဖြစ်လာပါတယ် Jabal Mosan နဲ့ Tabani ကလူတွေအတူဆေးရောင်ချေကြစကားတွေပြောကြတော့တယောက်နဲ့တယောက်ရန်ဆောင်နေမဲ့အစားမိတ်ဆွေတွေဖြစ်နိုင်တယ်ဆိုတာကိုသဘောပေါက်သွားစေပါတယ်One Voice အဖွဲ့ရဲ့လုံရအပေါ်အစားကတိတ်ပြီးတော့မယုံလက်မခံခြင်းနဲ့မြို့သူမြို့သားတွေတောင်မှအခုပါဝင်ဆေးရောင်စုံတွေချဲလာကြပါပြီ။အဲဝတ်တလိရှုဟိယဂျမအီရဲ့ဒီပိုင်းမှာရှိတဲ့အမျိုးသမီးအမျိုးသားလူငယ်တွေရောက်လာပြီးအတူတူဆေးရောင်တွေချဲနေကြပါပြီ။မြို့ထဲမှာကျန်းနေသေးတဲ့လေကားတစ်ပေါင်း6ခုလောက်ကိုအပိသက်အယောင်စုံချဲနိုင်ဖို့နေရောညပါစူးစမ်းနေကြပါပြီ။စုတ်ချက်တစ်ချက်ဆွဲလိုက်တိုင်းမှာဒီလမ်းတွေပေါ်မှာနောက်ထပ်ပဋိပက္ခတွေမဖြစ်တော့ဖို့အတွက်သူတို့ကမျှော်လင့်နေကြတာဖြစ်ပါရဲ့ရှင်။